အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိန်းတင်းစောရဲ့တပတ်စာသုခကျေပွင့်တဲတော်ဘေးရဲ့ဟောစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင္ကာ channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like and share လည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင္ကာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအကဲကူဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့ဟောစဉ်ကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဗတ်တိကတနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံကြမ္မာတဲ့သူကတွင်ကင်းသွားဘယင်နမိတ်ဖြစ်ပါလဲနော်ပြန်ဆက်ပေးတာကတော့ကျွန်တော်တို့ရဲ့မင်းသိင္ကာတနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံသာတာသည်ကင်းသွားဘယင်ပေါ့ဘာဘယင်လဲဆိုတော့ဒင်းကားဘယင်ဆိုတဲ့နမိတ်ဖြစ်ပါဒါတနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံသာတာသည်အင်မတန်ကောင်းပါဒါဘယင်နမိတ်ဖြစ်တဲ့အတွက်ရာထူးတိုးခြင်းတို့လသာတိုးခြင်းတို့နေရာကောင်းရာခြင်းတို့တေတာပေါင်းကြုံရတတ်ပါတယ်။ဒါကြောင့်အလုံးမှာတိုးတက်မယ်တေတာပေါင်းတိုးတက်မယ်နေရာမြဲမယ်လက်ရှိနေရာမှာမြဲမယ်အလုံးမှာတိုးတက်ခြင်းကြုံမယ်ရာထူးတိုးခြင်းကြုံမယ်လသာတိုးခြင်းနေရာကောင်းရာခြင်းတွေကြုံရတတ်ပါတယ်။အလုံးနဲ့ပတ်သက်ပြီးတော့အကူအညီလိုအပ်နေတဲ့ဆိုရင်အကြီးအကဲတဦးရဲ့ကိုညီပံ့ပိုးပေးမှုကြောင့်အလုံးမှာအဆင်ပြေသွားတာမျိုးတွေဖြစ်တတ်တယ်အော်လက်ရှိလုပ်နေတဲ့အလုပ်အဆင်မပြေဘူးဆိုရင်လည်းစိတ်မညစ်နဲ့စိတ်ဓာတ်မကျနဲ့တေချာပေါက်ပြန်ပြီးတော့အဆင်ပြေနိုင်တာပေါ့နော်အလုပ်သေချာနေတယ်ဆိုရင်လည်းတေချာပေါက်ကောင်းတယ်။နောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်နေတဲ့တနင်္ဂနွေသားသမီးတွေလုပ်ငန်းချက်တွင်ပဲလို့ရည်ရွယ်ထားတဲ့တနင်္ဂနွေသားသမီးတွေဆိုရင်အင်ပဒါမကောင်းပါ။နံပါတ်1ကမိသားစုကံကြမ္မာဒင်းကားသား၄ခုသရနမိတ်ပါ။ဒီနမိတ်ကတော့ငွေကြေးဥစ္စာဒနာတွေပေါ်ကျွယ်ဝခြင်းဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံရတတ်ပါအဲ့တော့ဆွေမျိုးသားချင်းနဲ့မတည့်တဲ့ဆွေမျိုးသားချင်းတွေနဲ့ပြန်ပြီးတော့တည့်တတ်တယ်မခေါ်တဲ့ဆွေမျိုးသားချင်းတွေနဲ့ပြန်ပြီးတော့ခေါ်တတ်တယ်။နောက်ကိုယ်နဲ့ကိုယ်ဆွေမျိုးသားချင်းတွေထဲမှာငွေကြေးကိစ္စကိုအကြောင်းပြုပြီးတော့အနှဲငယ်အစင်မပြေမှုလေးတွေဖြစ်တတ်ပါတယ်နော်။နံပါတ်3ကတော့လူမှုရေးပေါ့လူမှုရေးနဲ့ပတ်သက်ရင်တော့ကျဲပွင့်ဆယ်ပွင့်ဆိုတဲ့နမိတ်ကြတယ်ကျဲပွင့်ဆယ်ပွင့်ဆိုတာအောင်မြင်မှုတွေအလျံပဲရာခြင်းဆိုတဲ့နမိတ်ပါ။ဒါကြောင့်လူချစ်လူခင်များမဲ့အချိန်ကာလဖြစ်တယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမဲ့အချိန်ကာလဖြစ်တယ်။တနင်္ဂနွေသားသမီးတွေအတွက်ကိုယ်သာအလိုရှိမှဆိုရင်လူအများကဝိုင်းဝန်းပြီးတော့ကိုင်ကြီးပံ့ပိုးပေးမဲ့အနေအထားမျိုးတွေကြုံရတတ်ပါတယ်။ကိုကအကူကြီးတွေလိုနေလွယ်လွယ်ကူကူရတတ်တယ်။သူတစ်ပါးကလည်းကိုကကိုင်ကြီးပံ့ပိုးပေးရတာမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါလေ။နောက်ငွေကြေးနဲ့ပတ်သက်တဲ့ကံစားတာတနင်္ဂနွေသားသမီးတွေရဲ့ငွေကံကမြင်တဲ့အတိုင်းပဲနော်။ဒါငွေကြေးဥစ္စာဒနာတွေပေါ်ကျွယ်ဝလို့သူတစ်ပါးဟိုတောင်ပြန်ပြီးတော့စွန်ကြဲပေးကန့်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါတနင်္ဂနွေသားသမီးတွေကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေတေချာပေါက်အဆင်ပြေမယ်။တေချာပေါက်ကံကောင်းမယ်။တေချာပေါက်အောင်မြင်မှုရမယ်။ကိုယ်မှာအဆင်ပြေုံမျှမကသူတစ်ပါးတွေကိုပြန်ပြီးတော့ပေးကန့်နိုင်တာတို့သူတစ်ပါးတွေကိုပြန်ပြီးတော့လှုပ်ပေးနိုင်တာတို့ဒါမျိုးတွေကြုံရတတ်ပါတယ်။အဲ့တော့အကျွေးတွေရှိနေအကျွေးတွေဆက်နိုင်မယ်။နော်အကျွေးတွေစနိုင်မယ်ကိုငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတွေရတတ်တယ်ပေါ့နော်ကျမကြီးကျမကြီးနဲ့ပတ်သက်တော့သေမင်းကကြတယ်သေမင်းဆိုတော့ကျမကြီးအတွက်စိုးရင်ရတယ်ကျမကြီးအညံ့ရှိတယ်ကျမကြီးသတိထားပါနော်ကျမကြီးနဲ့ပတ်သက်ရင်တော့မပေါ်ဆပါနဲ့နော်အဲ့နဲ့ထွန်းရမယ်ကိစ္စကိုပသိန်းနဲ့ပေါက်ရတဲ့အထိဒုက္ခဝေဒနာကြောင့်စေယုံစေကံကိုရောက်ရှိသွားကြပါလေဟုတ်ဒီကလာမှာကျွန်တော်တို့ဘာသာရေးနဲ့ပတ်သက်တဲ့နမိတ်ကတော့အေဂျန်ချင်းတွေကိုညွန်ပြတာပေါ့နော်ဒါကြောင့်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စအဋိဋ္ဌံနဲ့ပတ်သက်တဲ့ကိစ္စအလူအတန်းနဲ့ပတ်သက်တဲ့ကိစ္စတွေကိုအေဂျန်ညာလှုပ်ဆောင်နိုင်တဲ့ကံကြမ္မာမျိုးရှိတယ်ဘာသာရေးနဲ့ပတ်သက်တဲ့ပုံတော်တွေအဆောင်လက်ဖွဲ့တွေဝင်လာတာမျိုးတွေကြုံတတ်တယ်အင်မတန်ကောင်းပါနောက်တနင်္ဂနွေသားသမီးတွေရဲ့အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံစားတာမှာကျတော့ဘုန်းကြီးကကြတယ်ဘုန်းကြီးဆိုတော့ပူပေါင်းတာပေါ့နော်အေဂျန်တာအစင်ပြေတာလက်ထပ်ထိမ်းများရတာတွေကြုံရတတ်တယ်အဲ့တော့အခြေအနေတွေနဲ့ပတ်သက်ရင်အင်ပဒါမကံတာကောင်းတယ်ချစ်သူနဲ့လက်ထပ်ရခြင်းတွေကြုံရတတ်တယ်လွယ်လွယ်ကူကူလည်းဖြစ်တတ်တယ်နောက်ကိုယ်မျိုးသားနဲ့ကိုယ့်ရဲ့ဇနီးမယားနဲ့ကိုယ်နဲ့ကြားထဲမှာအစင်ပြေမှုတွေအေဂျန်ချင်းတွေပြန်ပြီးတော့ကြုံတွေ့ရမယ့်အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်သတိထားမယ့်ကိစ္စကတော့ကျမရေးနဲ့ပတ်သက်တဲ့ကိစ္စတော့နည်းနည်းလေးသတိထားပါနော်။ကျန်တဲ့အလုပ်အကိုင်းတွေ၊လူမှုရေးတွေ၊မိသားစုတွေ၊ဆွေမျိုးသားချင်းတွေ၊ငွေကြေးနဲ့ပတ်သက်တာတွေ၊ဘာသာရေးနဲ့ပတ်သက်တာတွေ၊စာမှုဝယ်ဖြည့်ဆို့ခြင်းတတော်များများသည့်ကံကောင်းခြင်းတွေစိုးမိုးနေတဲ့သင်္ကေတနမိတ်ဖြစ်ပါလေ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့အကြောင်းအနေနဲ့ဆိုရင်တော့
အဝါရောင်နဲ့အနဲ့ရောင်နဲ့အကျိုးပေးပါအဲ့တော့အကြောင်းကြီးငယ်ကိစ္စကြီးတဲ့ကအနဲ့ရောင်လေးတွေဝတ်ပါဆောင်းပါအဝါရောင်လေးတွေဝတ်ပါဆောင်းပါနောက်ထီတိုးတာတွေကန်သမဲတိုးတာတွေဝါသနာပါတဲ့တင်းငွေတွေသားသမီးတွေဆိုရင်9အစ9အစုံတို့9အစ9အစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့လှူဖွဲ့ပစ္စည်းပေါ့နော်နံပါတ်1ကမေမျိုးပန်းတို့မြေပဲလော်တို့ပေါင်ပုံထောပတ်တို့တို့နော်နောက်မုတ်ဖက်ထုတ်တို့အဲ့ဒါတွေတစ်ခုမဟုတ်တစ်ခုကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့ပန်းပဲဖြစ်ဖြစ်ကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့အစားအသောက်တစ်ခုခုပဲဖြစ်ဖြစ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတည်တည်ချာချာအာယုံပြုပြီးတော့လှူဒန်းဆူတောင်းမှာကိုယ်မှရှိတဲ့မကောင်းတဲ့ကံတရာအញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေ။အဲတော့တနင်္လာသားသမီးတွေရဲ့ပထမဆုံးနံပါတ်1ကအလုတ်ကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာအတွက်ကြလာတဲ့နမိတ်ဖြစ်ပါလေ။တနင်္လာသားသမီးတွေရဲ့အလုတ်နဲ့ပတ်သက်တဲ့ကံကြမ္မာလေအဲ့ဒီကံကြမ္မာဘာကတ်ကြလဲဆိုတော့နံပါတ်1ကအလုတ်ကံအလုတ်ကံဆွမ်းအားရှင်တဲ့နမိတ်ကြပါလေ။ဆွမ်းအားရှင်ဆိုတာချင်းသေးဖန်းတဲ့မိမပေါ့။အဲတော့မိမတယောက်ကချင်းသေးကိုဖန်းတာလေ။အဲတော့ဘလောက်ပင်မန်းမလဲပေါ့နော်။ဘလောက်ပင်မမ်းလဲဒါပေမဲ့သူ့ရဲ့နမိတ်ကဒီတဲတော်ကတည်းကဒီချင်းသေးကိုဖန်တာတဲ့အမျိုးသမီးရဲ့နမိတ်ပုံဒီရိုးရိုးအမျိုးသမီးမဟုတ်ဘူးအင်ဖနီတီလို့ခေါ်တဲ့အနန္တစွမ်းအားတစ်စိတ်ကခေါင်းပေါ်မှာရှိနေတယ်ပေါ့နော်အင်ဖနမစွမ်းအားကြီးတဲ့အမျိုးသမီးတစ်ယောက်ကနော်ချင်းသေးတကောင်ကိုဖန်ချုပ်ထားတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့တနင်္လာသားသမီးတွေကဒီကလာမှာအလုံးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အလုံးကံကောင်းတယ်ပေါ့နော်အလုံးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အလုံးတွေစိတ်ချမ်းသာရတာတို့နော်ငွေချင်းနဲ့အလုံးကံတွေတိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်တာမျိုးတွေကြုံရတတ်ပါတယ်အဲ့တော့အလုတ်လျှောက်ရင်ရမရဆိုရင်ရတတ်တာပေါ့အလုတ်တွေရနိုင်တယ်လက်ရှိလုပ်နေတဲ့အလုတ်တွေမှာပြဿနာလေးတွေအခက်အခဲလေးတွေကြုံတတ်တယ်ဒါပေမဲ့ဘလောက်ပဲကြုံကြုံပေါ့နော်ဘလောက်ပဲကြုံကြုံကြုံနေတဲ့အခက်အခဲလေးတွေပြဿနာလေးတွေကိုပြေလည်အောင်ဖြေရှင်းနိုင်မဲ့ကံစားတာမျိုးရှိပါလေအဲ့တော့ဒီကလာမှာတနင်္လာသားသမီးတွေရဲ့အလုတ်နဲ့ပတ်သက်ပြီးတော့လက်ရှိအလုတ်ဆက်လုပ်ရင်ကောင်းမလားအလုတ်တွေပြောင်းရင်ကောင်းမလားဆိုရင်လက်ရှိအလုတ်မှာပဲဆက်ပြီးတော့လုပ်ကံရတတ်တဲ့ကံစားတာမျိုးရှိတယ်တော့ဆိုလိုတာကတော့အလုတ်အပြောင်းလဲလောလောဆယ်မမြင်ဘူးပေါ့နော်အလုတ်ပြောင်းမယ်ဆိုရင်လည်းကောင်းတယ်ဒါပေမဲ့အလုတ်အပြောင်းလဲတွေမမြင်ဘူးလက်ရှိအလုတ်မှာပဲမှေးပြီးတော့လောရတတ်လက်ရှိအလုတ်မှာကိုယ်အနေနဲ့ကြုံတွေ့နေရတဲ့အလုတ်ကံနဲ့ပတ်သက်တဲ့အခက်အခဲလေးတွေအဆင်မပြေမှုလေးတွေကိုကိုယ့်ရဲ့ဇွဲလုံးလာဝရိယနဲ့ကြော်လွှားအားထုတ်နိုင်မယ်ကံစားတာမျိုးရှိပါတယ်ဆိုတော့ဒီကလမှာသူကချင်းသေးကိုဖန့်ချုပ်ထားတဲ့နမိတ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေရဲ့အလုတ်နဲ့ပတ်သက်ရင်အလုတ်မှာမလုတ်ကျင်တဲ့အလုပ်တွေလုပ်ရတတ်တယ်။တာဝန်မယူကျင်တဲ့အလုပ်တွေတာဝန်ယူရတတ်တယ်။ကိုကမသွားကျင်တဲ့နေရာကိုသွားရတာမျိုးတွေကြုံရတတ်ပါလား။ဒါကြောင့်ဒီကလာမှာအလုပ်ကိုင်းနဲ့ပတ်သက်ရင်ကံညာဝရိယ၃ခုရှိတဲ့တရားဝရိယကိုအားကိုးပြီးတော့လုပ်ကိုင်းသင်ပါလား။နောက်နေ့ကမိသားစုနဲ့ပတ်သက်တဲ့ကံကြမ္မာတဲ့စိုးရိမ်ပူပန်မှုတွေများတတ်တာပေါ့နော်။တနင်္လာသားသမီးတွေကမိသားစုအတွက်စိုးရိမ်တာတို့မိသားစုအတွက်ပူပန်တော့ကများရတာမျိုးတွေကြုံရတတ်တယ်။ဒါပေမဲ့သူ့ရဲ့ထူးခြားချက်ကတော့ကိုစိုးရိမ်တယ်လို့လည်းပဲမဟုတ်ပါဘူး။ကိုပူပန်တလောက်လဲကြည်တီမမပြဿနာမရှိပါဘူးဒါကိုစိတ်ကအလိုလိုနေနဲ့စိုးရိမ်နေတတ်တယ်အမေရောစိုးရိမ်နေတာလို့အဖေရောစိုးရိမ်နေတာလို့ကိုယ်ဆွေမျိုးသားချင်းတွေညီကိုမောင်နှမတွေကိစ္စအလုံးကိုကိုကခေါင်းပေါ်တင်ပြီးတော့လိုက်ပြီးတော့စိုးရိမ်ပူပန်မှုတွေများနေတတ်တယ်ဒါပေမဲ့ကိုစိုးရိမ်ပူပန်တလောက်တော့ပြဿနာမရှိပါဘူးနောက်တစ်ခုကတနင်္လာသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာသူကခွဲပလားနှလုံးတဲ့နမိတ်ကြတယ်ယောက်ျားတယောက်နဲ့မိန်းမတယောက်နဲ့ခွဲပလားတွေကိုအပေးယူမျှများနဲ့လဲလှယ်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာလူမှုရေးနဲ့ပတ်သက်ရင်တော့ဒီမှာခွဲပလားနှလုံးယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်နဲ့ခွဲပလားတွေကိုအပေးယူမျှတနေတယ်သင်္ကေတနမိတ်ဖြစ်ပါတယ်ဒါမှမဟုတ်လူမှုရေးနဲ့ပတ်သက်တဲ့ကံစားတာဆိုရင်အင်မတန်ကောင်းတယ်လူချစ်လူကင်များတာတို့ပေါင်းကင်းဆက်ဆံရေးတွေအဆင်ပြေတာတို့လူအများကြီးချစ်ခင်မှုလူအများကြီးလေးစားမှုတန်ဖိုးထားမှုတွေကိုလွယ်လွယ်ကူကူရရှိနိုင်တဲ့ကံကြမ္မာမျိုးဖြစ်တယ်အဲ့တော့ဒီအချိန်မှာတနင်္လာသားသမီးတွေရဲ့လူမှုရေးကံတရားဆိုရင်မျက်နှာမြင်ချစ်ခင်အတန်ကြာတနာဆိုတဲ့အချိန်ကိုရောက်နေပြီလို့တော့ပြောရတတ်တယ်ကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာလူအများကြီးဝိုင်းဝန်းကူညီပံ့ပိုးပေးမှုတွေကိုရတတ်တဲ့အချိန်ကာလမျိုးကြုံတတ်ပါတယ်အဲ့တော့လူမှုရေးအတွက်ဒါအတိုက်ခံများနေတဲ့အနှောက်အယှက်တွေများနေတဲ့เนาะရံများနေတဲ့တင်းနှလားသားသမီးတွေဆိုရင်ကိုယ့်ရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတာတာကောင်းတဲ့အတွက်အလိုလိုနေနဲ့ပြေလည်သွားနိုင်တဲ့ကံတာတာမျိုးရှိပါတယ်เนาะနောက်တင်းနှလားသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာတဲ့တဖူးတဲ့တဖူးဆိုတာအယူကတ်ကြတယ်အယူကတ်ဆိုတာစိတ်မောလူမောဖြစ်ရတတ်တယ်အဲ့တော့ငွေချင်းကိုအကြောင်းပြုပြီးတော့စိတ်မောရတတ်တယ်ငွေကြေးနဲ့အကြောင်းပြုပြီးတော့စိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ငွေကြေးလေးကိုအကြောင်းပြုပြီးတော့တဖူးကတ်ကြတဲ့နမိတ်ဖြစ်တဲ့အတွက်တနင်္လာသားသမီးတွေကဒီကာလမှာဖြာလန်းစည်းဝါးရည်တွေအကျိုးမပေးတတ်ပါဘူး။လောင်းကစားနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးမပေးတတ်ပါဘူး။
Now, pasan cira atau ngara atau ama kanari jang, semua lumo cira ramuli cuma ada deh. Yang dia cira ngiri, cajam mama maya ramuli cira deh. Be dia cira ngiri ya. Asal orang AC be. Tapi aku dulu jama ngui buri cira ramuli, cuy buri cira ramuli cuma ada pak. Tadi jang. Di kalau macam ni lah dah demi deh tu. Ye jidong kita aru, calan si buaya aru, langga aru. Kalau ngui be ngui unai pada deh lomhan ni, lomha dari tapi doh, siang jenis ni cengkalap cepat deh. Jamai ni pada deh meroi kita cara pak. Meroi tu ni meka lo, emberan kau mat. Jamai itu tu jauh, anjay kai deh, cici mama deh, mesiu. Jamai kan dah kau ni pak, no? Kan dah ni ada yoga ni, wira ni, anjay tu, tada, pelukin dua bu, siapa? Hello, kau ni deh, jamai anjay ni deh, tenen lah dah demi deh, jamai pelukin kau ni, mukau ni tu, pelukin biro kau ni mat. Hello, kau ni deh, kau kan dah ni ada yoga ni, oh, siapa ni pelukin kau mula, siapa ni mana pelukin kau mula tu, siapa ni mana pelata tembal, jamai itu. Hey, siapa ni mama lah, mama, ada cici siapa ni pelukin, pobi lo. Kanzani ada yoga urinari, mian dong tetap jauh kian tuanai malah, no? Kalau bahasa ini pada dekat zaman ini kalau dengar yang teku eh dengiran ini cepat. Kalau bahasa ini pada dekat kita ni, alu dan kita ni, muka cutu jaja, awam yang kanzani mesti deh, ya weu tua biru, alu lewat ramu deh, cuma ada deh, kiri tua biru, alu lewat ramu deh, cuma ada par. Kalau kau eh, tenilah dah biru deh, mah alu dan pada dekat kita dua, jiwa dah ada, jiman dah ada, si deh tu, lalu aku kau ni, cajau mama ni, senjut tua bu, si par. Kerana orang nausong, tenilah dalam ini ya. Aci ini orang ini pada dekat zaman. Tapi dengan apa, penyema tinggiran mereka, no, di mereka lor, emberan kau mah. Tapi tenilah dalam ini ya. Aci ini orang ini pada, aci ini orang ini kan kau yang maka. Tapi sini orang sah, sini orang tuan pergi lor. Nampai punya, kerja apa? Ramu lor, tenilah dalam ini ya. Aci ini kan dah kau ne. Ini orang ini pada dekat kan dah kau ne. Aci ini orang ini pada dekat kita lima, awam yang muiya me. Kalau cedua perai lesam jadi deh, wenada deh. Kau yang amjodar, kau yang seni meyaga, kau perai deh. Lesam jadi deh, wenada deh. Singkalan itu cepat. Kalau di kalama tenar dah demi deh, kan dah dah mah. Cuti dah mah kisaru, nampak deh. Ngujian apa deh kisar cepat. Ngujian wajah jom jadi deh. Pada cerita ngalah ama kenal deh siapa. Selain apa deh, siwaye deh, siang deh. Langgatan apa deh, lengan deh, meluk deh mau. Kalau apa yang suwe apa deh kisar deh, macam cedua. Jadi lewa mah deh, meh biro, lewa kain biro. Aw mimu yang ini kan zaman itu cung malai. Nah, lada lom kau cung tu ni alai, lom ni pada dek kekere siri tu ye. Kau eh, soal lom na beriya, kau eh, cuaca atau muzam, lom lom ini lom kain ni, jele doa mekian dah ramu siapa le, no? Kalau dengar dah biri tu, cung tu alai, kan zaman so kaum yang tu, duka je pun, teror nampai pasang biri kerap siapa le. So dengar dah biri tu, di kalama ajo biri yang awal, ani yang ni, niyo yang ni, ajo biri awal, ani yang ni, niyo yang ni, ni ni apa le, awe sari, awe dua ba, sang dua ba. Nah, di luar ini kan, dalam itu ada wadana pare, mesuhi itu, ini, no, te, abu, abu kena tu, nama te, abu le pare, tinam badu, kan, dalam ini badu, syabi do, coba, yang tu apa yang kita orang jadi, samosa, sebeban, sosain ban, atau si temenu, sade, ingkaran ini pada de, lu dana de, pulau bido, sangya bido, loya sudau ma, dah tu, nanti nana dah tu milih, contoh yang de, makau ni kan, dah, anjing kai de, pulau bido, kaujo loya sena, yasih dua di ma, cepat. Kalau jadi lah dalam ini, contoh yang mereka zaman so kaum yang ada tu kah je pun, teror nampai pasang begira cepat le. Kek ingat dalam ini ada teror cobi bawa me, pih teror kah kena caca bawa me ingat dalam ini tu. Ingat dalam ini ya, nampai dia alam nampai dia kan zaman tu yang buat nampai jalan bawa, yang buat nampai yang buat tu yang ni ada bawa. Kalau alam nampai dia bijak, yang si ada dia alam mah sembuh jadi ada alam mah terlalu dini dolgang. Kau yang lupa kan beri ni dolar kau, memang lima ni dia ni dia sekarang ni ada hari, memang lima ni dia ni dia apa tu nari dia, cuma ada singkalap cepat. Kalau kau yang no pota deh, no, dah macam show mula naik mula tu, entah naik ni macam macam tu, naik ni. Kalau show show naik naik yang ramai kau ambil, kalau teri tahu, kalau mah yang, kalau mah dah ikan, kalau mah naik jadi dia pota deh singkalap cepat. Kalau tenji kamera, no, tenji kamera, memang lima ni apa tu nari pota deh, memang lima ni yang pota deh, dan entah tenji kamera itu, jodoh aduk tu nih, no, tenji kain kain ni macam macam biru le challenge kau biru. Saya kau bila bano, kau apa jadinya? Kau yang time pesen tema. Kalau mida tu ni pada dah lalu, di mana time ni? No, ye lepas jalan ni dah nampai tu. Ejaan apa? Ada orang kuah. Mida tu dia kuah. Pupen toka kencing ni cium. Mida tu lupa ni nari cium. Mida tu kuah kuni bini nari cium. Mida tu semua tadi kuah jam tu bila. Sejak na, joshua jadi ni cium ada deh. Kalau lumuye, lumuye ni pada no, ekri tu bayi mana nampai tu? Kau na apa? No, ni kalau bayi mana apa jadi tu? Kau tu yang awam na apa? Dulu jalan mah kau tenji jen leda jenih kan ada deh. Kau ambai yang tiada. Aku ni jauh, lola kuku jadi ada, luce luke mian ini cuma dapat. Kalau ngui jenah pada dah, kuing tu, bayi mana mai guna, bayi mana mai tu, emran kau mah.
တော့စီးပွားရှာလို့ရတာတွေကျုံမယ်ငွေရှာလို့ရတာတွေကျုံမယ်စီးပွားရေးငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကျုံရတတ်တယ်ရရကြီးတဲ့ငွေတွေချောချောမောပြန်လဲပြီးတော့ရတတ်တယ်ပေးတရားကြီးတဲ့ငွေချင်းလွယ်လွယ်ကူကူပေးနိုင်တယ်ကိုယ်ငွေချင်းနဲ့ပတ်သက်ပြီးတော့အကူအညီလိုနေတယ်ဆိုရင်လည်းလွယ်လွယ်ကူကူရတတ်ပါတယ်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီမှာအလူပြုတ်နေတဲ့နမိတ်ဆိုအင်မတန်ကောင်းပါကျမ်းမာရေးအညံ့နေခိုက်တယ်ကြည်တီမမမရှိပါဘူးကျမ်းမာရေးစိုးစိုးရွားရွားအညံ့ခိုက်တယ်ပါလေမရှိပါနောက်ဒါတော့ကျွန်တော်တို့ဘာသာရေးနဲ့ပတ်သက်တာတော့ဖုန်းတော်ကြီးနမိတ်ကြတယ်ဘာသာရေးနဲ့ပတ်သက်တဲ့အတုံးဆောင်ပြည်သူတွေရောက်လာတတ်တယ်လက်ဆောင်တွေပါလေရတတ်တာပါနော်အိမ်ရောဖျားပုံတော်တွေပါလေကြွလာတတ်တယ်ရှင်သီဦးလေးပုံတော်တွေပါလေကြွလာတတ်တယ်အဋိဌာန်တွေပါလေဝင်တတ်တယ်ကိုဖြေတဲ့ဆောင်ဝဲဟာလွယ်လွယ်ကူကူနဲ့ချောချောမောမောနဲ့အောင်မြင်သွားဖို့ရှိပါတယ်နော်အခြေရဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကံကြမ္မာတော့လေတွေကဒုတ်ချောင်းနမိတ်ကြပါဒုတ်ချောင်းနမိတ်ဆိုအသက်ပေါ်ပေါက်ခြင်းပေါ့အသက်ပေါ်ပေါက်ခြင်းအဲ့တော့ချစ်သူတွေရတတ်တယ်နော်မိတ်ဆွေတွေတဲ့ဟာအဲချစ်သူအသက်တွေပါလိဖြစ်သွားတတ်တာပေါ့နော်ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ပဲရဝေးမှာအလုတ်ပေါ်ပေါက်တတ်တယ်အလုတ်ကလည်းအလုတ်တဲ့ပေါ်ပေါက်တတ်တယ်အဲ့တော့အလုတ်ကိစ္စကိုအကြောင်းပြပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းအောင်မြင်ခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ဒီကာလမှာကျွန်တော်တို့အင်္ဂါသားသမီးတွေအတွက်ယောနမကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကြုံမဲ့တခုတတိထားပါလက်ရှိလုပ်နေတဲ့အလုပ်ထဲမှာရံပေါ်တတ်ပါလေအတိုက်ခံလေးတွေပေါ်တတ်တယ်အနောက်ချက်လေးတွေပေါ်တတ်ပါလေနော်တခြားကံတော်တာတွေကတော့ကောင်းပါအဲ့တော့အင်္ဂါသားသမီးတွေကအကျိုးပေးတဲ့အကြောင်းကတော့အဖြူရောင်အစိမ်းရောင်အကျိုးပေးပါအဖြူရောင်နဲ့အစိမ်းရောင်နဲ့ဝတ်ပါဆောင်ပါနောက်ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေနှစ်စာနှစ်စုံတော့နှစ်အပူပေါ့နှစ်အပူပါတယ်ထီနံပါတ်တွေရှာပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတနင်္လာနံနဲ့ပတ်သက်တဲ့ပန်းတို့တနင်္လာနံနဲ့ပတ်သက်တဲ့အစားအသောက်တို့ကံကော်ပန်းတို့ကံဓမာပန်းတို့အကော်ဖီတို့ကိတ်မုံတို့ကော်ရီခေါက်ဆွဲတို့တခုမဟုတ်တခုပေါ့နော်ငါလူပူတော်ပြီးတော့ဆူတောင်းမှာကိုမကြုံတွေ့နေရတယ်မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဒါတော့အင်္ဂါသားသမီးတွေကြုံတွေ့ရမယ်ကံကြမ္မာအဆိုးကောင်းများတွင်ဒုက္ခကြဲပွင့်တဲတော်နမိတ်ဖာကြပေးခဲ့တာဖြစ်ပါတယ်နော်နံပါတ်၄ကဗုဒ္ဓဘုရားသမီးများ၏ကံကြမ္မာတဲ့အလုံးနဲ့ပတ်သက်တဲ့ကံတရာတဲ့သူကခွဲပလား၈လုံးတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒီခွဲပလား၈လုံးမှာဆိုရင်တော့ဒီလူတစ်ယောက်ကဒီခွဲပလားတွေကိုစိတ်ကုံနဲ့ကြောခိုင်းတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါကြောင့်ဘုရောသားသမီးတွေဟာဒီကလာမှာအလုတ်ကိုစိတ်ကုံတာမျိုးတွေကြုံရတတ်တယ်အလုတ်ကနေရုပ်တရေမစင်းသားပဲနဲ့ဘသူ့အမမတိုင်မင်းမနဲ့အလုတ်ကနေထွက်ပြစ်လိုက်တာမျိုးတွေကြုံရတတ်ပါတယ်။နောက်လက်ရှိအောင်မြင်နေတဲ့အလုတ်ကိုထားပြီးတော့တခြားဒီတဲ့ကောင်းမွန်တဲ့အခွင့်အရေးခွင့်လန်းတွေထပ်ပြီးတော့ရှာပွေပြစ်တာမျိုးတွေကြုံရတတ်ပါတယ်။နောက်လက်ရှိအလုတ်အဆင်မပြေဘူးလားဆိုတော့အဆင်ပြေတယ်ဒါပေမဲ့ဒီတဲ့ကောင်းတဲ့အလုတ်ကိုထပ်ပြီးတော့ရှာပွေတာပါနော်စွန်သားကန်းဖွင့်တာပေါ့အထူးအပြင်တော့ပြည်ပခရီးတွေနိုင်ငံခြားခရီးတွေသွားရောက်လာတာမျိုးတွေကြုံရတတ်ပါတယ်။အဲ့တော့အလုတ်ကိုထွက်တဲ့မထွက်တဲ့ပြောင်းတဲ့မပြောင်းတဲ့ခြေတုံကြတုံဖြစ်နေတဲ့ဗုဒ္ဓသာသမီတွေဆိုရင်တော့အကြံပေးချင်တာတော့မပြောင်းတဲ့ဘူးပေါ့နော်မပြောင်းတဲ့လက်ရှိအလုံးမှာပဲဆက်ပြီးတော့မှေ့ပြီးတော့လုတ်ကင်တင်တဲ့လက်ရှိအလုံးမှာပဲဆက်ပြီးတော့အစဉ်ပြေပြေနဲ့လောလောဆယ်သွားတင်တဲ့အချိန်ကာလဖြစ်ပါဒါအလုတ်အပြောင်းလဲလုံးမဲ့ဗုဒ္ဓသာသမီတွေအတွက်ပြောခြင်းဖြစ်ပါဒါမှမဟုတ်ရင်ဒီလုတ်ကိုထားပြီးတော့တခြားဒီတဲ့ကောင်းမွန်တဲ့အလုတ်ကင်ခွင့်ရခွင့်လန်းနေရှာပွေမယ်လို့စဉ်းစားထားတဲ့လူတွေဆိုရင်တော့လုတ်တင်တဲ့ဆုံးဖြတ်တင်တဲ့အောင်မြင်အောင်ကြိုးစားအားထုတ်တင်တယ်လို့အကြံပေးတင်တာပါပဲเนาะ။နောက်ကိုပိုင်စီးပွားရေးနဲ့ပတ်သက်ရင်တော့လုပ်ငန်းအောင်မြင်ရခြင်းတွေကြုံရတတ်တယ်။နောက်လက်ရှိငပွဲရငစားချတဲ့အလုပ်ကိုတော့မလုပ်ပါနဲ့။ငပွဲရငစားချတယ်ဆိုတာဒီအလုပ်ကလေးကလည်းအဆင်ပြေတယ်။နောက်တစ်ထပ်ပြီးအလုပ်ကလေးတွေလည်းထပ်ပြီးဟိုလုပ်ဒီလုပ်လုံးရင်းလုံးရင်းနဲ့နော်ပိုးတာကောင်မောင်ပုံစောင့်မတတ်ဆိုသလိုဖြစ်သွားတတ်ပါလား။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာကြတော့ဘုရိုးသားမိတွေအတွက်အကြက်တဲကြုံခြင်းအခက်ခဲကြုံခြင်းလုံမရခြင်းဆိုတဲ့အခြေအနေမျိုးဖြစ်ပါ။ဒါကြောင့်ဆွေမျိုးသားချင်းတွေနဲ့ကိုယ်နဲ့ကြားထဲမှာငွေပေးငွေယူနဲ့ပတ်သက်တဲ့ကိစ္စတွေအမွေဆိုင်ကိစ္စတွေအပေးယူနဲ့ပတ်သက်တဲ့ကိစ္စတွေခွဲကြံစိတ်ဖြာမယ်ကိစ္စတွေဆိုရင်ရှေ့မတိုးတာနောက်မဆုတ်တာအဆင်မပြေမှုလေးတွေကြုံရတတ်ပါလေ။အဲ့တော့အမွေကိစ္စတို့လိုဒဏ်လန်ဖြစ်တတ်တယ်ငွေပေးငွေယူကိစ္စတွေတို့လိုဒဏ်လန်ဖြစ်တတ်တယ်စတူရှယ်ယာဆွေမျိုးသားချင်းနဲ့စတူလုပ်တဲ့ရှယ်ယာလုပ်တဲ့လူတွေအခက်အခဲလေးတွေကြုံရတတ်ပါလေနော်။အဲ့တော့ဒီကလာမှာဆွေမျိုးသားချင်းတွေနဲ့စတူရှယ်ယာပူးတွဲပေါင်းဆက်မလုပ်နိုင်တင်ပါအောင်နော်။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာကတော့ဗုဒ္ဓသာသမီတွေအတွက်နှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ဆိုတော့ခြေခွဲရခြင်းကြုံရတတ်တာပေါ့လူလိန်ခံရခြင်းတွေကြုံတွေ့ရတတ်တယ်အဲ့တော့ပတ်စံချီတာငါတာအာမခံတာတွေထပ်မလုံးနဲ့နံပါတ်1ကိုကယုံကြည်စိတ်ချရတယ်ဆိုပြီးတော့ကိုယ့်ရဲ့ပြိုးဝဲအပ်တဲ့ကိစ္စတွေကိုလိုက်ပြီးတော့မပြောဆိုသင့်ပါဘူးလူမှုရေးနဲ့ပတ်သက်ပြီးတော့အနည်းငယ်စိတ်ညစ်ရခြင်းပူပန်ရခြင်းတွေကြုံရတတ်ပါတယ်ဒါတော့ငွေချင်းနဲ့ပတ်သက်တဲ့သမွန်နဲ့သမွန်ဆိုတော့သူများမနာလိုခံရတတ်တာပေါ့နော်ငွေချင်းနဲ့ပတ်သက်တဲ့ကံတာမှာကျတော့အဆင်ပြေတယ်စီးပွားရေးနဲ့ပတ်သက်တဲ့ကံတာအဆင်ပြေတယ်ငွေချင်းအတွက်စီးပွားရေးအတွက်လလာပါအတွက်ကြတော့အဆင်ပြေတယ်ဒါပေမဲ့မစီမဆိုင်ပါတော့ဘာမို့ညာမို့သူများကြားဝင်ပြီးတော့ကိုယ်မနာလိုတာမျိုးလေးတွေကြုံတွေ့ရတတ်တယ်ငွေကြေးကိုအကြောင်းပြုပြီးတော့မနာလိုခြင်းခံရတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့သူတစ်ပါးအတင်းပြောခံရခြင်းကြုံရတတ်တယ်နောက်ပတ်စံအိတ်တွေပါလေသွားရင်လွယ်လွယ်ကူကူမထားနဲ့နောက်သူများသွားရင်လည်းဖက်ကနေဆိုရင်ကောက်ပြီးတော့လုသွားတာမျိုးလေးဖြစ်တတ်ပါလေနော်ကျမကြီးနဲ့ပတ်သက်ရင်တော့ဧကရီတဲ့ဧကရီဆိုတော့နမိတ်ကောင်းတာပေါ့ကျမကြီးအញ្ញံခိုက်တယ်ကြီးကြီးမားမားမရှိဘူးကျမကြီးနဲ့ပတ်သက်ရင်ကံတရာကောင်းတယ်ခံစားနေရတဲ့ယောဂဝေဒနာတွေတက်တာပြောက်ကင်းသွားဖို့ရှိတယ်အဲကျွန်တော်ဗုဒ္ဓဘာသာသမီးအမျိုးသမီးတဲမှာပေါ့နော်သာသမီးတွေပါတယ်ရတတ်တယ်ပေါ့သာသမီးရတတ်တယ်ရင်သွေးရတနာရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲတော့ကျမကြီးလည်းကောင်းမယ်ခ
ခလေးလိုချင်နေတဲ့ဗုဒ္ဓသမီးတွေဆိုရင်ခလေးရတတ်တယ်။ဒါတော့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ Queen ဆိုဗျာမနမိတ်ကြတယ်အင်မတန်ကောင်းတယ်။ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စပညာရေးနဲ့ပတ်သက်တဲ့ကိစ္စနှစ်ခုသလုံးကောင်းပါ။အဲတော့ဆောင်းဝဲပြေမယ်လို့စူးစမ်းနေတဲ့ဗုဒ္ဓသမီးတွေဆိုရင်လွယ်လွယ်ကူကူရရှိတတ်တယ်အောင်မြင်မှုရတတ်တယ်။ဆောင်းဝဲပြေမယ်ကိစ္စနော်အလူအတန်းနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်။အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာတွေတော့တွဲလောင်းဆွဲခံရသူတွေနမိတ်ကြတယ်။တွဲလောင်းဆွဲခံရသူတွေနမိတ်ကဘာကိုညွန်ပြတာလဲဆိုတော့ထင့်ငေါ်တာကြံ့ကြတာ။တော့မဖြစ်တာမဟုတ်ဘူးပျက်စီးတာမဟုတ်ဘူးမကောင်းဘူးလားဆိုတော့ကောင်းတယ်ဒါပေမဲ့နည်းနည်းလေးကြာတတ်တယ်ဟိုမှာကိုယ်စိတ်ဝင်စားနေတဲ့ခြေသူစီကအဖြစ်နည်းနည်းလေးကြာပြီးတော့မှရတတ်တယ်အခုခြေသူစီကလက်ဆောင်ဒီကိုယ်နည်းနည်းလေးကြာပြီးတော့မှရတတ်တယ်ကိုယ့်ရဲ့အိမ်အောင်ဘက်ထံကကိုယ်အလိုတောင်းနေတဲ့ကိစ္စတွေဟာနည်းနည်းလေးကြာပြီးမှရတတ်တယ်အဓိကပြန်တော့စိတ်မလျှော့ပါနဲ့လက်မလျှော့ပါနဲ့ဆက်ပြီးတော့စူးစမ်းအားထုတ်ပါကိုလိုချင်တဲ့မေတ္တာရေးနှလုံးသားရေးကိစ္စတွေအောင်မြင်မှုရလာပါလိမ့်မယ်နော်တော်ဒီကလာမှာကျွန်တော်တို့ဗုဒ္ဓသာသမိတွေအတွက်အထူးသတိထားမယ့်ကိစ္စကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာသတိထားပါလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာနည်းနည်းလေးသတိထားပါပြန်တဲ့ကိစ္စတွေကတော့တော်တော်လေးကောင်းပါလေနော်ဆိုတော့ကျွန်တော်တို့ဗုဒ္ဓသာသမိတွေအတွက်ဒီကလာမှာကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့ညီညွတ်ရောင်နဲ့အဝါရောင်နဲ့အကျိုးပေးပါအဲ့တော့အကြောင်းကြီးကိစ္စရှိတဲ့အခါညီညွတ်ရောင်လေးတွေဝတ်ပါအဝါရောင်လေးတွေဝတ်ပါဆောင်းပါနောက်ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေ3-3ဆိုတဲ့အပူကဏ္ဍလေးပေါင်းရှာပြီးတော့ထိုးပါ3-3နော်ညသောပြားချင်းကတော့အများကြီးကိုအင်ကာနာနဲ့ပတ်သက်တဲ့ဇီးသီးတို့ဇီးယိုတို့နောက်စပယ်ပန်းတို့စီတမင်းတို့အဲ့ဒါတွေတစ်ခုမဟုတ်တစ်ခုကတ်လို့ပူတော်ပြီးတော့ဆူတောင်းမှာကိုမကြုံတွေ့ရတဲ့မကောင်းတဲ့ကံစားတာအញ្ញံကိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ဂျာလာပရိသသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံကြမ္မာတဲ့ဒီမှာဟာမစ်ဆိုတာယသိကတ်ကြလဲယသိရမိအိမ်ကိုဂိုင်းထားလဲယသိရဂန္ဓာကြီးလှည့်တယ်တဲ့သင်္ကရာနမိတ်ဖြစ်ပါတယ်။အဲ့တော့ဂျာလာပရိသသမီးတွေရာအလုံးနဲ့ပတ်သက်တဲ့ကံစားတာမခยีသွားကံပါပါတယ်အဲ့တော့ခကြီးတွေပါလေရုပ်ရည်ထားပြီးတော့အလုတ်ကိစ္စတွေခကြီးသွားတတ်တယ်အဲ့တော့ဒုတိယနိုင်ငံခြားသင်္ဘောနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်မှုရတတ်တယ်စင်ကာပူတို့ဂျပန်တို့ကိုရီးယားတို့ဥရောပတို့စတဲ့ပြည်ပနိုင်ငံခြားကိုသွားဖို့အတွက်အာသုံခွန်ဆိုင်စူးစမ်းနေတယ်ဂျာလာပရီသာသမီတွေအင်မတန်မှကောင်းပါလေနော်အဲ့တော့အလုတ်နဲ့ပတ်သက်ရင်ကန်တာတာကောင်းတယ်သူကမီးရိမ်နမိတ်ပေါ့မီးရိမ်နမိတ်ပေါ့မီးရိမ်နမိတ်ကအဓိပ္ပာယ်ကတော့လမ်းမှောင်နေရာကနေပြီးတော့မီးရိမ်လေးကလင်းသွားတာပါမောင်နေရာကနေမိရင်လေးကလင်းသွားတာဖြစ်တဲ့အတွက်အတိတ်ပြရတော့အလုံမရှိရာကနေအလုတ်တွေပြန်ပေါ်လာတတ်တယ်။လမ်းပြောင်းနေရာကနေပြီးတော့လမ်းကြောင်းအမှန်ပြန်ပေါ်လာတတ်တယ်။ဒါကတော့ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေသူတို့ကြောင်အောင်မြင်မှုရတတ်ပါလေနော်။နိုင်ငံခြားခကြီးနဲ့ပတ်သက်ရင်အောင်မြင်တတ်တယ်။ကိုကနေပြီးတော့ဥမာမူဆယ်သွားအလုပ်လုပ်မယ်လို့မြောက်ဝတီကိုသွားအလုပ်လုပ်မယ်လို့အဲ့လိုခကြီးသွားပြီးတော့အလုတ်တွေပေါ်ပေါက်တတ်တယ်။အခုမှတော့အလုံမရှိဘူး။ဂျာလာပရိသသမီးတွေအလုံမရှိဘူး။ဘာလုပ်လို့လုပ်မှန်းလည်းမသိဘူး။အလုတ်ကိုဘယ်မှာသွားရှာလို့ရှာမှန်းမသိဘူး။အဲ့လိုမျိုးဘူးပိတ်နေတဲ့ဂျာလာပရိသသမီးတွေဆိုရင်ခကြီးကိစ္စကိုနည်းနည်းလေးစဉ်းစားကြည့်လိုက်ခကြီးသွားဖို့ခကြီးသွားပြီးတော့အလုတ်ကန်ခွင့်ရခွင့်လန်းနေရှာမယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်နော်နံပါတ်1ကမိသားစုကံကြမ္မာတဲ့မိသားစုကံကြမ္မာတော့တဆေကတ်ကြပေါ့တဆေဆိုတော့တဆေကြီးကမိတို့ကြီးကိုကင်ကြတော့မိသားစုထဲမှာဆွေမျိုးသားချင်းထဲမှာအချီးကဲကိုအကြောင်းပြုပြီးတော့စိတ်ညစ်ရခြင်းတွေကြုံရတတ်တယ်မယုံကြည်နေကြကောင်းတော့အောင်အချီးကဲနဲ့တမာတမတ်မကြမှုတွေကိုမျက်ဝါးတင်တင်တွေ့မြင်ပြီးတော့ဒီပထမယူတုံးမရဖြစ်ရတတ်တဲ့အခြေအနေမျိုးတွေဖြစ်တတ်ပါတယ်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာအကြီးအကဲအဲ့အကြီးအကဲကကိုယ့်ဘောမှာမတရားလုပ်တာပေါ့နော်တမာတမတ်မကြောက်မတရားလုပ်လိုက်တာဟာကိုကဟာဖြစ်မှဖြစ်ရလေချင်းဆိုပြီးတော့ယူကျုံမရဖြစ်သွားတတ်တဲ့အဖြစ်ပြက်မျိုးတွေဆွေမျိုးသားချင်းနဲ့ကိုယ်နဲ့ကြားရရအကြောင်းတရားလေးတွေကြုံရတတ်ပါလေနောက်ကလူမှုရေးပေါ့နော်လူမှုရေးအားနဲ့ပတ်သက်တော့တဖူးတဖူးဆိုအယူကတ်ကြတာပေါ့အယူကတ်ဆိုရှေ့တဝက်ခဲနောက်စဘာခဲအချင်းတွေကြုံရတတ်တယ်လူမှုရေးကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်လူမှုရေးမှာနည်းနည်းညံ့တယ်အဲ့တော့လူမှုရေးတွေရှောင်ပါပေါ့နော်ပတ်သက်ချီတာငါတာအာမကန္တာတွေသူများကိုလိုက်လုပေးတာတွေအဲ့လိုမျိုးတွေတိတ်မလုပ်သင့်ပါဘူးနောက်ငွေကြေးနဲ့ပတ်သက်တာကတော့ Queen ကဘယင်မနမိတ်ကြတယ်ဘယင်မနမိတ်ကတော့ဒင်းငါဘယင်ဆိုတော့အင်မတန်ကောင်းတာပေါ့အဲ့တော့ငွေကြေးနဲ့ပတ်သက်ရင်ကန်တာကအင်မတန်ကောင်းတယ်ပတ်စံကိစ္စအဆင်ပြေမယ်တေးသားပေါင်းအဆင်ပြေမယ်ငွေကြေးအဆင်ငွေကြေးအတွက်စိတ်ပူနေသလားမပူနဲ့လုံးဝကိုလွယ်လွယ်ကူကူအဆင်ပြေမှာကိုကပတ်စံလိုက်ရှာနေတယ်ဆိုရင်လည်းလွယ်လွယ်ကူကူရတတ်တယ်နောက်ကိုကအကျွေးတွေပါလေးပေးဖို့နော်အင်မတန်ကောင်းတယ်နောက်လောင်းကစားလုပ်နေတဲ့သူတွေပေါ့နော်ရှေ့တိုးလုံးရင်ကောင်းမလားနောက်ဆုံးရင်ကောင်းမလားအဲ့လိုမျိုးဆိုရင်ဆက်လုပ်တင်တယ်အကျိုးပေးပြီးတော့ကန်ကောင်းတတ်တယ်အဲ့တော့ကျမ်းမာရေးပေါ့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီမှာမြင်တဲ့အတိုင်းပဲနော်ပိုလိုပလက်ကြီးလန်နေတဲ့နမိတ်ပေါ့အဲ့တော့ကျမ်းမာရေးနဲ့လည်းအញ្ញမ်းရှိတယ်လို့ပြောရမှာပေါ့နော်ကျမ်းမာရေးအញ្ញမ်းရှိတယ်ကျမ်းမာရေးဂရုစိုက်ပါနောက်တစ်ချက်ကဘာသာရေးနဲ့ပတ်သက်တာဝင်းရောက်ပေါ်ကျူးမှုနဲ့ကံကျမာရေးကောင်းသောအပြောင်းလဲဖြစ်တဲ့နမိတ်ပေါ့အဲ့တော့ကာလကြာကြာထင်းကုန်နေတဲ့ကြံ့ကြာနေတဲ့အလှူကိစ္စတွေမင်္ဂလာကိစ္စအလှူအတန်းကိစ္စဘာသာရေးနဲ့ပတ်သက်တဲ့အဓိဋ္ဌာန်နဲ့ပတ်သက်တဲ့ကိစ္စတွေစာမဝတ်ဖြည့်ဆို့မဲ့ကိစ္စတွေရုပ်တရက်မမျှော်လင့်မဲ့ပြန်လုပ်ပြတာမျိုးတွေကြုံရတတ်တယ်အင်မတန်ကောင်းပါအောင်မြင်နိုင်တာပေါ့နော်နောက်အခြေအနေရင်းနဲ့ပတ်သက်တဲ့ကံကြမ္မာတဲ့တော့မြင်တဲ့အတိုင်းပဲနော်ပန်းပေးနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်တယောက်ကတယောက်ကိုပန်းပေးနေတဲ့နမိတ်မြတ်တာတယောက်ကိုကိုးစားပြုတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်အကြံများဖြင့်အခြေအနေရင်းနဲ့ပတ်သက်ရင်ကံတာတာကောင်းတယ်ကိုယ်ချစ်ခွင့်ပန်းတဲ့လူတွေနဲ့ကြုံမယ်ကိုယ်မြတ်တာရှိမဲ့လူတွေနဲ့ကြုံမယ်ကိုယ်နဲ့အပေးယူမျှမယ်ကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကြားထဲမှာပြော
ရောင်ရှင်တရားကောင်းတဲ့အဖြစ်ပြက်တွေကြုံရတတ်တယ်။ကိုချစ်သူကိုအိမ်အောင်ပဲပေးတဲ့ထိုက်တန်တဲ့လက်ဆောင်ပစ္စည်းကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။တော့ဒီကာလမှာကျွန်တော်တို့ကြော်လာတဲ့သမီးတွေအတွက်ကိုယ့်တွေအကျိုးပေးတဲ့အရာကတော့အပြာရောင်အကျိုးပေးတယ်။နောက်တစ်ခုကအစိမ်းရောင်အကျိုးပေးတယ်။အစိမ်းရောင်နဲ့အပြာရောင်လေးတွေဝတ်ပါစောင်းပါ။အော်ဒီတော့လည်းကံသမဲတို့လည်းဝါသနာပါတယ်ကျွန်တော်ရဲ့မိတ်ဆွေကြာလာပတိသားသမီးတွေအတွက်ဆိုရင်တော့လေးစလေးစုံတော့လေးအပူပေါ့နော်လေးအပူပါတဲ့ဒီနံပါတ်တို့ကံသမဲနံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဗုဒ္ဓဟူးနဲ့ပန်းဗုဒ္ဓဟူးနဲ့အတုံးဆောင်စားပွဲပစ္စည်းဆိုတာနံပါတ်တကအဲရွက်လာပန်းတို့နောက်တစ်ခုကလက်ဖက်တို့လက်ဖက်ရည်တို့အဲ့ဒါတွေတစ်ခုမဟုတ်တစ်ခုပေါ့နော်ဗုဒ္ဓဟူးနဲ့နဲ့ပတ်သက်တဲ့ပန်းအတုံးဆောင်ပစ္စည်းတွေလှူဒန်းပြီးတော့ဆူတောင်းပါကိုယ်မှာကြုံတွေ့နေရတဲ့မကောင်းတဲ့ကံသရာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ဒီကတော့ကြာသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာတဲ့။တော့ကြာသားသမီးတွေရဲ့အလုတ်နဲ့ပတ်သက်တဲ့ကံကြမ္မာကကြတော့သူကရွှေကလတ်ထဲကရေတွေဖြားကြနေတယ်။ညက်တကောင်ဒီအောင်မြင်မှုကိုချီတဲဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။အောက်မှာဆိုရင်လည်းဒီကြာကံနမိတ်ပေါ့နော်။ဒီနမိတ်ကတော့သူကအစဉ်ပြေခြင်းတို့ကံကောင်းခြင်းတို့အေးချမ်းခြင်းတွေကိုကိုးစားပြုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့တော့ကြာသားသမီးတွေကဒီကလာမှာအလုတ်ကိုင်းနဲ့ပတ်သက်ရင်ကံတရာကောင်းမှုရှိတယ်။အလုတ်ထဲမှာအစဉ်ပြေခြင်းတို့ကံကောင်းခြင်းတို့အဓိကတော့အေးချမ်းခြင်းတွေကိုကိုယ်တွေ့ကြုံရမယ့်ကံကြမ္မာမျိုးရှိပါတယ်။အလုတ်ကင်ခွင့်ရဲခွင့်လန်းနေတဲ့ပတ်သက်ရင်ကိုကလိုက်ရှာစရာမလိုဘဲနဲ့ကိုစီကိုအလိုလိုနေနဲ့ရောက်လာတဲ့အထိအလုတ်ကံကောင်းတယ်အလုတ်ကံအောင်မြင်မဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အလုတ်သိရှာနေသလားလွယ်လွယ်ကူကူရတတ်တယ်ပေါ့နော်ပြပါခီးတယ်နိုင်ငံခီးတယ်သွားဖို့စီစဉ်နေသလားလွယ်လွယ်ကူကူတရင်ကောင်းကြရပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အလုတ်နဲ့ပတ်သက်ရင်အမှန်တန်ကောင်းပါတယ်လက်ရှိလုံမှာဆိုရင်ရာဒူတိုရာတို့လာသာတို့ရာတို့ကြုံရတတ်တယ်လက်ရှိကိုလုံနေတဲ့စီးပွားရေးလုပ်ငန်းတွေဆိုရင်လည်းပဲသူကရေနမိတ်ဖြစ်တဲ့အတွက်ရေစည်တည်တံ့ခိုင်မြဲအောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါတယ်အဲ့တော့တောက်ကြသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံစားတာအင်မတန်ကောင်းပါနံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကံစားတာကြတော့ဖုန်းတော်ကြီးနမိတ်ကြတာပါနော်ဖုန်းတော်ကြီးကဘာသာရေးတွေနဲ့ပတ်သက်တဲ့နမိတ်ဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့မိသားစုထဲမှာအလူကိစ္စတွေဆွေမျိုးသားချင်းတွေထဲမှာမင်္ဂလာကိစ္စတွေပေါ်ပေါက်တတ်တယ်ကိုယ့်ရဲ့မိသားစုဆွေမျိုးသားချင်းတွေထဲမှာအလူကိစ္စမင်္ဂလာကိစ္စတွေပေါ်ပေါက်တတ်တယ်ကိုယ့်နဲ့ကိုယ့်ဆွေမျိုးသားချင်းတွေနဲ့အတူတကွအလူလောက်ရတာတို့နော်မင်္ဂလာကိစ္စတွေအတူတကွဆောင်ရွက်ရတာတို့ကြုံရတတ်ပါအဲ့တော့ဘလို့ပဲဖြစ်ဖြစ်အင်မတန်မှကောင်းတဲ့နမိတ်ဖြစ်တယ်မေတ္တာတရားကိုကိုးစားပြုတဲ့သင်္ကေတနမိတ်ဖြစ်ပါနောက်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာကိုကအလူဒါနတွေအတူတကွဆောင်ရွက်ရတယ်လို့ပဲ။နောက်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေအတွက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုကိုယ်ကိုယ်တိုင်ကတာဝန်ယူလှုပ်ဆောင်ပေးရတတ်တဲ့အချိန်ကာလမျိုးကြုံရတတ်ပါလေ။နောက်တောက်ကြသားသမီးတွေရဲ့လူမှုရေးပေါ့နော်။လူမှုရေးနဲ့ပတ်သက်တော့ကွယ်ပလန်း၁၀လုံးနမိတ်ပေါ့။ဒီနေ့ထဲမှာဆိုရင်တော့မိသားစုစိတ်ချမ်းသာပျော်ရွှင်ရခြင်းဆိုတာကိုညွှန်ပြတာပေါ့။အဲ့တော့လူမှုရေးကံတာတာကောင်းလားမကောင်းလားဆိုရင်ကောင်းတာပေါ့။နောက်ရန်နေအန်ရီတွေရှိလားမရှိလားဆိုရင်မရှိဘူး။အခုမှကြုံတွေ့နေရတဲ့ရန်နေရှိတယ်အန်ရီတွေရှိတယ်အတိုက်ခိုက်တွေရှိတယ်ဆိုရင်အလိုလိုနေနဲ့ပြေလည်သွားနိုင်တဲ့ကံကြမ္မာမျိုးရှိပါရန်ကင်းတာတို့အန်ရကင်းတာတို့အတိုက်ခိုက်ကင်းတာတို့เนาะကြုံမယ်လူချင်းလူကင်းများမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်အဖက်ဖက်ကနေပြီးတော့လူအများကြီးကိုကြီးပန်ဖို့ပေးမှုကိုရတတ်တယ်ပေါ့နော်နောက်လူမှုရေးကိစ္စတွေကိုအကြောင်းပြုပြီးတော့ကိုယ်မှာစီးပွားဥစ္စာတိုးတက်ခြင်းအောင်မြင်ခြင်းတွေကိုလွယ်လွယ်ကူကူရရှိနိုင်တဲ့ကံကြမ္မာမျိုးရှိပါအဲ့တော့ကိုယ့်ရဲ့ကိုယ့်နဲ့အင်မတန်မှချစ်ခင်တဲ့ကိုယ့်နဲ့အင်မတန်မှချစ်ခင်တဲ့မိဖွေတွေအပေါင်းအသင်းတွေတကယ်ချင်းနေနဲ့အဲစကားပြောရင်းနဲ့ဆိုရင်းနဲ့အောင်မြင်မှုတရင်ကောင်းတွေကြားရတတ်တယ်ပေါ့နော်အခွင့်အရေးခွင့်လန့်တွေပေါ်ပေါက်တတ်ပါလေဒါတော့ငွေကြေးနဲ့ပတ်သက်တယ်တဲ့မှာသူကဒင်္ဂါပြ၅ခုရဲ့ဒင်္ဂရမေဖြစ်ပါတယ်ငွေကြေးကိုအကြောင်းပြုပြီးတော့စိတ်မောလူမောဖြစ်ရတတ်တယ်ဒါမှမဟုတ်တောက်ကြသားသမီးတွေကငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲရုပ်တရက်အခက်အခဲပေါ်ပေါက်တတ်တယ်ရုပ်တရက်ငွေလိုတာမျိုးတွေဖြစ်တတ်တယ်ရုပ်တရက်ငွေကိုသူများကြီးကသွားပြီးတော့အကူအညီတောင်းရတာမျိုးတွေဖြစ်တတ်တယ်အဲ့လိုတောင်းတဲ့အခါမှာရလားမရလားဆိုတော့ဒီနမိတ်ကမရဘူးမရဘူးအဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်အဲ့တော့ကိုယ့်အနေနဲ့ငွေကြေးအစင်မပြေတဲ့အတွက်သူများကြီးမှသွားပြီးတော့အကူအညီတောင်းတယ်တောင်းတဲ့အခါမှာကိုယ်လွယ်လွယ်ကူကူမရဘဲနဲ့ငင်းပယ်ခံရတာကြုံရတတ်ပါအဲ့တော့ဒီတိုင်းမှာတောက်ကြသားသမီးတွေငွေကြေးကိုအကြောင်းပြုပြီးတော့ဒုက္ခခက်ခဲကြုံနေဆိုရင်သူများစီကသွားပြီးတော့အကူအညီမတောင်းပါနဲ့တတ်နိုင်သလားကိုနီးကိုဟန်နဲ့ကြိုးစားပြီးတော့ဖြည့်ဆင်းတဲ့အချိန်ကာလဖြစ်ပါပတ်စံချီးတာတွေပါလေလုံးဝအဆင်မပြေပါဘူးနော်ကျမကြီးကကြတော့ရှင်ပြန်ထမြောက်တဲ့ရှင်ပြန်ထမြောက်တဲ့နမိတ်ကြတဲ့တရားနေပြန်ရှင်တဲ့နမိတ်ပါဒါဒီနမိတ်ရဆိုရင်တော့အင်မတန်ကောင်းပါခံစားနေရတဲ့ယောဂါတွေဝေဒနာတွေနော်တက်တာသွားတာတို့ပျောက်ကင်းသွားတာမျိုးတွေကြုံရတတ်တယ်ကိုနော်ကိုဒီယောဂါဝေဒနာတွေမပျောက်တော့ဘူးလို့ထင်ထားရကနေပြီးတော့ပြန်ပြီးတော့ကောင်းမွန်လာတာမျိုးတွေကြုံရတတ်ပါလေအဲ့တော့ကျမရေးကံတာတာဆိုရင်တော့အထူးကောင်းပါလေ။နောက်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စနော်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စမှာကျတော့အတားအဆီးလေးတွေအပိတ်အပင်လေးတွေကြံ့ကြံ့မှုလေးတွေကြုံရတတ်ပါလေ။အဲ့တော့အလူလုံးမယ်လို့ရည်ရွယ်ပြီးမှရက်ရွှေ့ရတာမျိုးတွေကြုံရတတ်တယ်။အဋိဌာန်တွေဝင်မယ်ဆိုပြီးတော့မဝင်ဖြစ်တာမျိုးတွေကြုံရတတ်ပါလေ။နောက်ကိုကလှူမယ်လို့ရည်ရွယ်ထားတဲ့ကိစ္စလှူမယ်လို့စိတ်ကူးထားတဲ့ကိစ္စပေါ့နော်။အဲ့ဒီကိစ္စအတွက်ငွေကြေးအစင်မပြေတဲ့အတွက်ကို့မှာရင်ဓမ္မမှရင်တပူပူဖြစ်တတ်ပါလေ။ဒါတော့အခြေရေးအနေနဲ့ပတ်သက်တဲ့ကံကြမ္မာကတော့ဒုံနှချောင်းဆိုတဲ့သင်္ကေတနမိတ်ကြတယ်လက်ထဲမှာကဘာလုံးကိုကင်တောင်ထားတဲ့သင်္ကေတနမိတ်ကြပါဒါကြောင့်မလို့ဒီကလာမှာတောက်ကြသားသမီးတွေအခြေရေးအနေနဲ့ပတ်သက်ပြီးတော့ကံစားတာကောင်းမယ်နောက်ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်အောင်ပဲကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့လင်ယောက်ျားပေါ့နော်ပြပါခကြီးတို့နိုင်ငံခြားခကြီးတွေအောင်အောင်မြင်မြင်နဲ့
ကကွာလို့ကိုကလိုက်ပြီးတော့ပို့ဆောင်ပေးရတဲ့အဖြစ်အပျက်မျိုးတွေကြုံရတတ်ပါတယ်။အဲ့တော့ကိုချက်သူဒီပါနိုင်ငံသားဖြစ်ကိုထွက်သွားတာကိုကအိမ်သူတက်ထားပါတော့ကိုကလင်းယောက်ျားကနိုင်ငံသားကိုအလုပ်ကိစ္စအတွက်သုံးဖို့ပြင်ချင်းနဲ့ပတ်သက်တဲ့ကိစ္စအတွက်သူ့ရဲ့ရည်ရွယ်ချက်ရည်မှန်းချက်အတွက်နိုင်ငံသားခရီးသွားရတာကိုကလိုက်ပြီးတော့ပို့ဆောင်ရတာမျိုးတွေကြုံရတတ်တယ်။နောက်တစ်ခုကသတင်းကောင်းကြားရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။အင်မတန်ကောင်းပါတယ်။စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းနဲ့ဒေတာပေါင်းကြုံရတတ်ပါတယ်နော်။တော်ဒီကောင်မှတောက်ကြသားသမီးတွေအတွက်အဓိကသတိထားရမယ့်ကိစ္စတော့ပတ်စံမချီးနဲ့နော်ကိုမှပတ်စံအစင်မပြေဘူးဆိုလိုက်လိုက်မချီးနဲ့အစင်မပြေဖြစ်တတ်တယ်ကိုကဒေတာပေါက်ရမယ်လို့စိတ်ကူးထားတဲ့လူတော်မှကိုညင်းပယ်ခံရတာမျိုးတွေကြုံရတတ်တယ်အဲ့ဒါလေးသတိထားပါကျန်တဲ့အလုပ်အကိုင်းတွေမိသားစုတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့ထူးထူးခြားခြားကံကောင်းခြင်းတွေရရှိပါလိမ့်မယ်နော်တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းတွေနဲ့အဖြူရောင်နောက်တစ်ခုကအနဲ့ရောင်အကျိုးပေးပါတယ်အနဲ့ရောင်တွေအဖြူရောင်တွေအကျိုးပေးတယ်နောက်ထီထိုးတာတွေကန်းသမ်းမဲထိုးတာတွေဝါသနာပါတဲ့တောက်ကြသားသမီးတွေခွန်အားစသုံးဆုံးပေါ့နော်ခွန်အားစသုံးဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနှင်းစီပန်းနဲ့နော်နှင်းစီပန်းနဲ့နောက်စနေနံနဲ့ပတ်သက်တဲ့အစာအသောက်တွေစနေနံနဲ့ပတ်သက်တဲ့ပန်းတွေဖရာမှာကတ်လူပူတော်ပြီးတော့စူတောင်းမှာထောဘတ်ထမင်းလှူလို့ရတယ်ဒံပေါက်လှူလို့ရတယ်စနေနံနဲ့ပတ်သက်တဲ့အစာအသောက်တွေသုံးဖို့စနေနံနဲ့ပတ်သက်တဲ့ပန်းတွေပေါ့နော်နှင်းစီပန်းတို့နောက်နှင်းပန်းတို့စတဲ့ပန်းတွေလှူလို့ရပါတယ်ဒါဆိုတော့တောက်ကြသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတာအញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါလေနော်ဒေသသမီးတွေအတွက်တေရောကတ်ခုနှစ်ချက်ကျွန်တော်တို့ချပြီးတော့ကံကြမ္မာကိုဖတ်ကြပေးမှာဖြစ်ပါတယ်နော်နံပါတ်၄ကအလုတ်ကိုင်းအလုတ်ကိုင်းနဲ့ပတ်သက်တော့ရေခွက်နှစ်ခွက်တဲ့ရေခွက်နှစ်ခွက်ဆိုတာဘာလဲဆိုတော့ရေခွက်တစ်ခွက်တည်းကရေကိုရေခွက်တစ်ခွက်တည်းကိုပြောင်းထည့်တဲ့နမိတ်ဖြစ်ပါတယ်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့အပြောင်းလဲဖြစ်မယ်ကောင်းသောအပြောင်းလဲဖြစ်တယ်အဲ့ဒီအပြောင်းလဲကကောင်းသောအပြောင်းလဲအပြောင်းလဲကအေးချမ်းတဲ့အပြောင်းလဲဖြစ်တတ်တယ်အဲ့တော့စနေသားသမီးတွေကအလုတ်မှာအပြောင်းလဲဖြစ်တတ်တယ်ပေါ့နော်လက်ရှိဌာနကနေပြီးတော့တခြားဌာနကိုပြောင်းပြီးတော့လုတ်ကိုင်းရတတ်တယ်တာဝန်ထမ်းရတတ်တယ်နောက်အလုတ်ထဲမှာမရသေးတဲ့ယာတုတွေရလာတတ်တယ်မရသေးတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေသွားတတ်။နောက်ပြည်ပနိုင်ငံသားတင်မောတက်ဖို့စ조사နေတဲ့စနေသားသမီးတွေလွယ်လွယ်ကူကူပဲအချိတ်ဆက်မိပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အလုတ်ပြောင်းဖို့စ조사နေတဲ့စနေသားသမီးတွေဆိုရင်ရဲရဲသာပြောင်းပါနော်။အလုတ်ပြောင်းရင်ကောင်းမလားမကောင်းလားအဲ့လိုမျိုး조사နေတဲ့စနေသားသမီးတွေဆိုရင်ရဲရဲသာပြောင်းပါ။နံပါတ်၄ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကံစားတာတဲ့ကိုကမလို့ချင်းတောင်ရတဲ့နမိတ်ပေါ့။အဲ့တော့မိသားစုတွေရဲ့ဆွေမျိုးသားချင်းတွေရဲ့အကူအညီဖေးမမှုကိုရတတ်တယ်။ကိုကအကူအညီလောလောကူကူရတတ်တာပါနော်ကိုယ့်ကိုဆွေမျိုးသားချင်းတွေကပြန်ပြီးတော့ကြီးစုတာတို့ဆွေမျိုးသားချင်းတွေကပြန်ပြီးတော့စောင့်ရှောက်ချင်းတို့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါတော့လူမှုရေးနဲ့ပတ်သက်တဲ့ကံစားတာတဲ့ဒီမှာမနိုင်ဝင်ထမ်းရတဲ့နမိတ်ပေါ့သူများကြောင့်ကိုယ့်မှာဒုက္ခရောက်တဲ့ကံကြမ္မာသူတစ်ပါးရဲ့ဝင်းတော့ဝင်ဖို့ကိုယ်ပကုံးပေါ့ကိုပြန်ပြီးတော့ထမ်းရွေးရတဲ့ကံကြမ္မာနမိတ်ကြတယ်ဒါကြောင့်လူမှုရေးတွေလိုက်လုံရင်းလုံရင်းနဲ့စနေသားသမီးတွေကဒုက္ခရောက်တတ်ပါတယ်တဲ့အထူးသတိထားပါလူမှုရေးတွေကိုလိုက်လုံရင်းလုံရင်းနဲ့ကိုယ့်မှာဒုက္ခရောက်တတ်တယ်သူတစ်ပါးကြောင့်ပူပန်ရတာတို့စိတ်ညစ်ရတာတို့အဲ့လိုမျိုးတွေကြုံရတတ်တယ်ပေါ့နော်ပဇံချီတာတို့ငားတာတို့အာမခံတာတွေလုံးဝရှောင်တဲ့နဲ့သတိထားသင့်ပါတယ်။နောက်တစ်ခုကငွေကြေးနဲ့ပတ်သက်တဲ့ The Empire တဲ့ Acres ဆိုတဲ့ဘယင်နမိတ်ကြတယ်။ဘယင်နမိတ်ကတော့အင်မတန်ကောင်းပါတယ်။နောက်လို့ငွေစနေသားသမီးတွေကငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကြုံမယ်ငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲကြအကြက်တဲကြနေပြီးတော့လွတ်ဖို့ရှိပါတယ်။နောက်ဒါကတော့ကျမ်းမာရေးပေါ့ကျမ်းမာရေးကတော့စိတ်ချမ်းသာပျော်ရွှင်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ကျမ်းမာရေးအညာတွေခိုက်တဲ့ကြည်တီမမမရှိဘူး။ခံစားနေရတဲ့ယောဂဝေဒနာတွေရှိရင်တော့မှတက်တာခြင်းပျောက်ကင်းခြင်းကျမကြီးကောင်းချင်းဘေးဥပ္ပံအန္တရာယ်ကင်းခြင်းတွေကိုစနေသားသမီးတွေကကြုံပါပါဒါတော့မိတ်ဆွေအပေါင်းအသင်းတွေနဲ့ဘာသာရေးနဲ့ပတ်သက်တဲ့နမိတ်ကတော့ဒီမှာသူကဒါနမိတ်ကြတာပါနော်ဒါနမိတ်ဆိုတော့နည်းနည်းညံ့တာပေါ့အဲ့တော့အလှူနဲ့ပတ်သက်တဲ့ကိစ္စတွေပြတ်တတ်တယ်ပေါ့နော်အလှူကိစ္စပြတ်တတ်တယ်အလှူကိစ္စကဘာကြောင့်ပြတ်တတ်တာလဲဆိုရင်ကျမကြီးကိစ္စကြောင့်ပြတ်တတ်တာအလှူလုံးမယ်လို့အလှူကိစ္စကနီးကတ်လာတာပေါ့နီးကတ်တဲ့အချိန်မှာရုပ်တရက်ကိုတော်၎င်းကိုမိသားစုတယောက်မို့တယောက်တော်၎င်းကျမကြီးညံ့တဲ့အတွက်အလူတွေပါလေတင်းကောကြမ်းကြတင်းတွေပြတ်တတ်တယ်။နောက်ကျမကြီးကိစ္စကိုအကြောင်းပြုပြီးတော့ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စစာမွေးပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဖြစ်တတ်တယ်။နောက်စနေသားသမီးတွေအခြေအနေနဲ့ပတ်သက်တဲ့ကံစားတာတဲ့ခွဲထဲမှာငားရတဲ့နမိတ်တော့အင်ဗရာမဝမ်းသာစရာကောင်းတယ်အင်ဗရာမပျော်ရွှင်စရာကောင်းတယ်ကိုလိုရှိတဲ့အရာကိုလက်ထဲကိုရောက်လာတာပေါ့ကိုကဒီလူကိုမျောလင့်နေတယ်ဆိုရင်သူနဲ့ကိုနဲ့အဆင်ပြေတတ်တယ်ကိုနဲ့အဆင်မပြေတဲ့ချစ်သူကြောင့်ချစ်သူနဲ့ပြန်ပြီးတော့အဆင်ပြေတတ်တာပေါ့ကိုအိမ်အောင်ပဲကိုရဲ့အိမ်အောင်ဘက်ကကိုကိုလက်ဆောင်ပြသေးတယ်ကြည်ဒီမမပေးရတာမျိုးတွေကိုလည်းဝင်လာတတ်တယ်အင်မတန်ကောင်းပါနောက်လို့စနေသားသမီးတွေရဲ့ကံစားတာတွေအင်မတန်ကောင်းတယ်နှစ်ခုသတိထားရမယ်နံပါတ်၁ကသူများဒုက္ခကိုဒုက္ခဖြစ်တတ်တယ်လူမှုရေးတွေကိုအကြောင်းပြုပြီးတော့ဘဝမှာဝင်တော့ဝင်ဖို့ဖြစ်တတ်တယ်စောင်းဝဲပြေဆိုကန်ဒီကြမှာကျမကြီးချူကြတတ်တယ်ညံ့တတ်တယ်အလူလောက်ကန်ဒီကြမှာကျမကြီးချူကြတတ်တယ်ညံ့တတ်တယ်အဲ့ဒါလေးတွေသတိထားပါအလုတ်ကတော့တူတူကြကြအပြောင်းလဲဖြစ်ဖို့ရှိပါတယ်နော်ကောင်းသောအပြောင်းလဲပါငွေချင်းနဲ့ပတ်သက်ရင်အခက်အခဲကြအောင်မြင်မဲ့ကံစားတာမျိုးရှိပါတယ်အဲ့တော့စနေသားသမီးတွေရဲ့ဒီအကျိုးပေးတဲ့ကံကောင်းတဲ့အရာောင်းနဲ့အနဲ့ရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်စနေသားသမီးတွေအတွက်နော်စနေသားသမီးတွေအတွက်အရာောင်အနဲ့ရောင်အဝါရောင်အကျိုးပေးပါတယ်အကြောင်းသင်ငယ်ကိစ္စကြီးတွေကအနဲ့ရောင်လေးတွေအဝါရောင်လေးတွေဝတ်သွားပါစောင်းသွားပါနောက်ထီထိုးတာတို့ကံစားမဲထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေခွန်စားနှစ်စုံတို့နှစ်စားခွန်စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ
เนาะมญาสาวญาติคนเราญาติโอสนิทนันปาได้อสาสาสานันจีตุฎิบาดิบ่นันจีตุฎิโนนินทิบันโนนันจีตุฎินินทิบันอะไรดิกัดลุปูโดไปแล้วสุตองมาโกยไม่ก้าวในกันตาอัญญังไกติปิ๊บไปแล้วก้าวโจลุยาสนนายาชีตวาติมาဖြစ်ပါတယ်เนาะ